ကဲအားလုံးမင်္ဂလာပါဒါကားတော့နဘီနဲ့ကူလာတန်တို့ရဲ့ပွဲပေါ့နော်နဘီထိုးတိုက်ခဲ့မှုတွေဝမ်ချမ်ပီယံရှစ်ဖိုက်တာတွေထဲမှာဆိုလို့ရှိရင်ကူလာတန်ကနဘီကိုအလဲထိုးလို့နေပါအထိလောက်ပြနိုင်ခဲ့တဲ့ဖိုက်တာဗျာအာစူပါလက်ကိုဖယ်လိုက်ပေါ့နော်အဲ့တော့ဒီပွဲမှာကူလာတန်အနေနဲ့ဘာတွေမှားခဲ့လို့ပြန်ရှုံးခဲ့တာလဲဆိုတော့ကျွန်တော်ပြန်ကြည့်မယ်ပေါ့နော်ဒါပထမအခြေပါကူလာတန်ကဘယ်တန်ဖြစ်တော့ South Boston နဲ့ထွက်လာတယ်ထွက်လာတဲ့အခါမှာနဘီဘယ်လိုကစားလဲဆိုတော့ပြောပြကြည့်ကြည့်လိုက်နော်ဟုတ်ပြီနဘီဒီပွဲမှာထောက်လက်သေးတယ်အများကြီးမထွက်ဘူးကြည့်ကြည့်လိုက်ညာတန်ပေါ့နော်ဒီ Orthodox Stand နဲ့ကစားတော့ကကြာတော့သူကထောက်လက်သေးတယ်အများကြီးတုံးတယ်ဒီပွဲမှာသူထောက်လက်သေးတယ်အများကြီးမတုံးဘူးတပတ်ကအပိုင်ထိုးမဲ့ဘယ်လက်သေးကိုသူကြောက်တာလဲပါတယ်ဗျကြည့်လိုက်လူလားထောက်လိုက်သေးမတော့ဘူးဒီပွဲမှာကူလာတန်ကိုလည်းကြည့်ကြည့်လိုက်လိုကစ်တွေအများကြီးမတော့ဘဲနဲ့လက်သေးနဲ့ပဲအဓိကထားပြီးကစားလာတာတွေ့ရတယ်။ဘာလို့လဲဆိုတော့ပထမပွဲလေးမှာဒီနဘီကိုလိုကစ်တွေနဲ့ဥတီပြီးကစားလာတဲ့ဖိုက်တာတွေရှိတယ်ဗျ။မူဝန်ထိုင်းလို့ပြောတယ်။ဒါပေမဲ့မူဝန်ထိုင်းလည်းအသိပြီးလုံးမဖြစ်တာအတွက်ကြောင့်မို့လို့ကူလာတန်အနေနဲ့ကလက်သေးနဲ့ပဲအမောက်သိပ်ဖို့ကြိုးစားလာတာတွေ့ရလိမ့်မယ်ဒီပွဲမှာဒါလားအပေါ်ရှတ်တစ်ချက်အမဘောရှတ်တစ်ချက်အမမေးစီကိုတောင်းနေနော်ကလင်းပိုင်းမှာကြည့်ကြည့်လိုက်ကလင်းပိုင်းမှာကူလာတန်ကတော်တော်လေးကောင်းတာတွေ့ရတယ်နဘီထောက်လက်သေးတော့လို့မရဘူးအဲ့လိုတေးပြီးတချော့လိုက်တာတို့လားလူတိုက်ချက်ကိုဖလော့ထားတယ်လက်နဲ့ဟုတ်တယ်သူရဲ့နေစနေကအခုချိန်ထိမှန်နေတယ်ဗျူဟာပေါ့နော်ကူလာတန်ဗျူဟာတော်တော်လေးကောင်းတယ်ဒီပွဲမှာအဲ့မှာဘော်ဒီရှော့တယ်အဲ့မှာကောင်းအဲ့မှာလို့လားအဲ့မှာမေးကိုထိတဲ့အခါတိုင်ပတ်သွားတယ်လို့လားအဲ့မှာလိုက်ကမှာကူလာတန်ကမတိုက်ဘူးအဲ့မှာလိုက်လိုက်ရင်အဲ့ဒီနဗီကြပြီအေးစစ်စစ်ဖြစ်သွားတယ်သူကကျွန်တော်ထင်တာကူလာတန်ကသူ့ကိုယ်သူနည်းနည်းထင်ကြီးသွားလဲပါမယ်အမှန်တကယ်သူပြေးပြီးလိုက်ကမှာခုနဗီကနောက်တစ်ချက်ဆိုကြပဲအမတွေ့လားပရမပိုင်းမှာကူလာတန်ရဲ့ကစားပုံတော်တော်လေးကောင်းတယ်ဒါပေမဲ့နောက်ပိုင်းမှာနဗီကသူ့ကိုထိုးခွင့်မပေးတော့ပဲလက်တွေကိုချုပ်ထားပြီးတော့ဒူတိုက်ချက်တွေနဲ့ထိန်းချုပ်သွားတာတွေ့ရလိမ့်မယ်အဲ့ဒီမှာကူလာတန်ကတက်လုံကြသွားတာတွေ့လားတွေ့လားအာကူလာတန်မှားတာတွေ့လားအဲ့တစ်ချက်မှားသွားတာကူလာတန်အဲ့မှာတက်လုံကြသွားတာကူလာတန်နဗီကနှက်သွားပြီလုံအောင်ကိုအဝင်မခံတော့ပဲဒူတက်ချက်တွေနဲ့တော့တိုက်တော့တယ်အင်းမပြောလားခဲထားပြီးတော့လုံးဝကမလွတ်တော့ဘူးဗျာသိလားတက်လုံးကြာသွားတာကြောင့်လည်းပါတယ်ကျွန်တော်အမြင်ကူလာတန်သူလိုက်နိုင်တယ်ဆိုရင်မရှိတော့မာကုံကြောင့်လည်းပါမှာပေါ့နော်မာကုံကြောင့်လည်းပါမှာထင်တယ်ဘော်ဒီကိုထိုးလို့ဘာမှတဲ့အလုံးမဖြစ်တာကိုတွေ့ရလိမ့်မယ်နော်ကျွန်တော်ပြောပြမယ်ဒီများတွေတော်တော်များဘော်ဒီထိုးပဲကြိုးစားရတယ်ဒီပွဲမှာကူလာတန်လည်းဘော်ဒီထိုးတာပဲဒါပေမဲ့မျက်နှာကိုထိတော့မခါထွက်သွားတာကိုတွေ့ရလိမ့်မယ်နော်ဘော်ဒီကိုလည်းအဲ့ဒီပြောမှဆိုလို့ရှိရင်နဗီကတိတယ်တေချာလေးပြင်ဆင်လာတာတွေ့ရတယ်ဘော်ဒီစထရန့်ပိုင်းပေါ့နော်အဓိကမျက်နှာပဲဗျမျက်နှာပဲကူလာတန်တက်လုံမရှိတော့ဒူးတွေတိုက်ခိုင်းရတာများသွားတော့ကျွန်တော်ဒါဥပမာယူပါမယ်เนาะသင်္ကန်းကယူပါမယ်ကူလာတန်ကိုကျွန်တော်ခုနကပြောသလိုကူလာတန်အစောကြီးကနဘီမူးနေတွေကအတကုံလိုက်ပြီးဖြင်းမယ်ဆိုရတယ်သူကရပါတယ်ကွာလို့ထင်သွားကြတယ်လည်းပါမယ်ဗျအမဒူးတွေတိုက်ခိုင်းရတာလည်းအမတိုင်ပတ်သွားတာอืมๆ
အမနော်အာမရီဇာရောမရီဇာရောလို့လဲအင်းဖြူနဲ့အားစင်ရေခံလိုက်ရပြီကုလာရန်မရတော့အမခန်းစစ်လုံးလုံးဖြစ်သွားတယ်ကွာแต่บอดี้ช็อตนี่โดดอ่ะเว้ยเนาะไม่ยากอูเนาะติล่ะจริงๆล่ะใต้ไม่เหลวอูเนาะบอดี้ช็อตโดดอ่ะนบีโอจ้างอูซอบอดี้ช็อตดิอันตรายโดดพุโลเลยถ้าญัตนาอูซอรู้ชินเนาะทีๆมีมีตะชะละซอดิกองมูถั่วตัวเราด้วยอ่ะเนี่ยตัดลงตัดลงเปียอดิก็ตัดลงฉุยไปได้ล่ะนบีอ่ะเนาะอะกูลาเนี่ยถั่วละในปုံเนี่ยหม่านเลยหม่านเลยกูลาถั่วละในปုံเนี่ยหม่านเลยဒါမှမဟုတ် तू လိုအပ်သွားတာเนาะအဲ့တစ်ချက်မှာပြီးတော့နဘီကိုကြီးကြီးလိုက်ဗျာဆောက်ဘောစတန်နဲ့ကစားလာတဲ့အခါမှာသူ့အနေနဲ့ကတိုင်ပတ်နေရယ်เนาะထောက်လက်သီးတွေနဲ့ကြီးပဲထောက်လက်သီးမထွက်တော့ဘူးဗျာပြောမှလို့လို့ရှင်ဘာလို့ဆိုတော့ကူလာတန်ရဲ့ဒီဖယ်လက်သီးကို तू ကြောက်လို့ထောက်လက်သီးအများကြီးမထိုးရတာကိုတွေ့ရတယ်အဲ့တော့စိုးရိမ်နေတဲ့ကူလာတန်ဘွဲကိုကြည့်ပြီးတော့နဘီကိုဘယ်လိုမျိုးအဆုံးသတ်မလဲဆိုတာကိုကျွန်တော်တို့ဖြေရှားလို့ရမယ်လို့ထင်ပါတယ်အဲ့တော့ဘရသာလို့ဒီဘွဲကိုကြည့်ပြီးတော့သူ့ရဲ့အာဏာချက်တည်းကဘာဖြစ်မလဲ။ဘိုင်းမာလားမျက်နှာမာလားကျွန်တော်အဖြေပေးခဲ့ပါတော့နော်။အဆုံးလေးကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။